可以注意到的，这 C A minor C E minor D minor， 记住我的那个。A minor 的，哦，就 A minor seven， C 数 C 不改 ，minor C nine 哇，特地读呀，然后就搞了 D minor 的 D minor six， D minor seven， 没那个，然后有点那个，然后 C nine 哇，哎，然后 C nine 哇，就你改成 C nine， 第一，大爷大爷，然后 C 风扇六，就你改成比较什么 ，C nine 哇，哎，我给改了一下，然后如果 jazz 风扇六，吃了是新疆的，然后。C 卡这个没有，都就业，第一就业就改成 C nine， 它是 C minor nine， C minor nine， 知道吧？ nine 卡就业，到这 C 属于它 C， 它嘛了 C 一的 B 加 B flat，B flat 给到新疆来讲，那是多少？那 B flat 给就业 D re 当来在干嘛？这 F nine 是多少？多少？知道不？加加 A nine， 加里面包了有的 C C nine C 什么 C nine C nine 呢 ？C 啊 C 一 minor 出来 ，C minor nine， 所以是啊 C nine 都那样 ，C nine， 阿姆都问的是啊 C， 第阿姆下来的时候，第刚我说的，对，那有的 A nine， A nine 第阿个咯 five， 阿罗第 five 刚的古里阿巴比在比较多 ，A nine。X9 ကိုဒီလိုလေးခြင်နိုင် C X9 ဒီလိုမျိုးလေးကိုစောင်းလိုက်ပြီးတော့ဒီသုံးချိုးကိုဖြစ်နေလိုက်ရင် C X9 6 6လို့ထည့်ပေါင်းတာဆိုတော့လာလာမှုလေးပေါ့တွေ့လိုက်လာမှုလေးဆိုတော့ C X9 6အဲ့တော့ဒီလိုမျိုးကနှစ်ချိုးထိရမယ်လေးချိုးရယ်သုံးချိုးရယ်ဒါလေးကနှစ်ချိုးထိရမယ်နောက်တစ်ခါဒီမှာ A minor A minor ဒီကောင်ကဒီနားဟာလေဒီလိုမျိုးလေးကြိုင်နေတာပေါ့ဒီလိုမျိုးကြိုင်နေရတာအဲ့ဒါဆရာအဒီမှာလာကြိုင်နေတာအဲ့ဒါ A minor A minor ကိုဆရာကဒီမှာ F note ကိုထည့်ပေါင်းထားတယ်ဆိုတော့ F note ကိုထည့်ပေါင်းထားတယ်ဒါ C ဘက်ကကြည့်လို့ရှိရင်တော့ F ကိုထည့်ပေါင်းထားတော့ A minor ဒါပေမဲ့သူက A ဘက်ကကြည့်မယ်ဆိုရင် A minor သူကဟိုဆူရှက်ကိုထည့်ပေါင်းထားတာဆူရှက်အဲ့ကြောင့် A minor ဆူရှက်တော့ဖာရှက်ဖိုက်chef five A minor chef five ไอ้ที่อไตนี่เว้ยเสียถ้าดีออกกว่าดีไตนี่ซิ้นไล่เลยဆိုရင်ဒီဒီကောင်းလေးအဘေ့စ်ကိုတီးလိုက်မယ်ဆိုရင်ဒါ D minor 7 D D minor 7 D minor 9ဒါဆိုရင်ဒါ D D9 ဒါ D minor 9ဒီဖြစ်သွားတယ်ရှင်းပြမယ်ဆိုရင်ဒါ D ရနေကိုကျွန်တော်ဟို C note ပေါင်းလိုက်တော့ကွန်နဖလက်ထားဖြစ်သွားတယ်ဒါ re ဖြစ်သွားတယ် re ဆိုတော့ D9 D9 ကတော့ဒီဘက်မီသူ့ဘက်ကမီကိုဒါလေးဒီဘက်ရှိနေတော့ဆိုတော့ D minor အာ D minor 9ပေါ့အဲ့လိုဖြစ်သွားတာအဲ့တော့ဆရာကဒီမှာ C C6 C9 6တုံးထားတယ်ဒါ D minor 6 5တုံးထားတယ်အဲ့ကြတော့ဆိုတော့ D D9 ပေါ့ဒီတိုင်းလေးပဲနော်ဒီတိုင်းလေးပဲဒီကောင်ကဒီတစ်ကျူးမပါဘူးလက်ကလည်းဒီညိုညိုလေးဒီကိုလိုနဲ့ဂျူမဲ့တီးရဒီ9ဒီ minor 9ပေါ့အဲ့ဒီမဲ့ပြီးတော့ G7 အဲ့ G7 ဒါဆို G6 ဒီလိုလေးဆိုတော့ G7 သုံးလို့ရတယ်ဆိုတော့ G6 ကိုတန်းသုံးလို့ရတာအချိန်ရောဒါဆိုရင်ဒီကော့ကလေးပေါ့A minor ဘာကြီးမှာပြီးတော့ A minor ဆွဲ D minor G သူ့ရဲ့ bass လေးရတယ်အဲ့လိုလေးတီးရတော့တော်တော်နဲ့တော့လိုပဲတီးလို့ရတယ်အဲ G 7ဒီညာလေးပဲပေါ့ဒါ G ရနေတဲ့ခါညာငါးချုပ်တကျူသူ့ရဲ့သူ့ရဲ့ပုံစံလေးချက်တော့ဒါသူ့ရဲ့ဒီ original piece ဆိုတော့ G G လာပြီးအဆူဆူလာပြီးတို့ဆိုတော့ဒါလေးချက်ကြပါအဲ့
ရှုပ်တယ်ဒါကတော့ jazz တွေရဲ့အယူအဆဖြစ်နေတာပေါ့ဒါလောနေတော့ဒါတော့အများကြီးနဲ့တွေ့ရခါကျတော့ပြောရတယ်E minor ပေါ့ဒါလေးစင်ပွားပြီးတော့ဟာ E minor plus 5 okay ဒီလိုမျိုးကိုင်းလို့ရတာပေါ့နော်G7 ဒါတော့ E E minor 5 E7 E6 ဒါမျိုးကိုအကုန်လုံးရတာပါ။ဒါနဲ့ထားကြတာပါနော်။